오늘 제 신나는 맹라봐. 맹라봐. 바리 제발이나 니네 바시든 저 별로 일래. 니야로 저거 샤리 뭐니 마 다다나 뷰 스캔. 너 위자네 라마 시레 쉬야고 산이마. 위자 토강 아바 아오밍강 예. 부조웨 아웅웨 보노. 아라 90 쯤 묘고 두디야 쯤 탭으로 제마 빌로다바. 아라 제마 빌로데 카마 아바이 되게 트웨데 쯤 고 니네 4 나이 쯤마 제마 빌로마 소로니. 너 디부에 마로 아칸나 무리 쯤 ตามมาဖြစ်တဲ့အတွက်ဒီမှတ်နေတာဒီလိုချစ်ကအရင်တော့အခမ်းအနားတွေမှာဝဆောဆင်မှုတွေဟုတ်လားရှင်ရှင်လောင်းတို့နားတာလို့ပြင်ပေးတယ်အဲ့လိုလားကျွန်တော်တို့ဒီလောက်တဲ့ပွဲတွေကကြတော့ရှင်ပြုဘိသိကအခမ်းအနားပေါ့အဲ့ဒီခမ်းအနားမှာပလင်းနေတလုံးနေအုတ်တေအစ်တေနောက်ပြီးတော့ဒီမြင်းသုံးမင်းငန်းနာအစ်စီးတွေပေါ့နော်အဲ့ဒီပစ္စည်းတွေနဲ့ရှင်ပြုမင်္ဂလာဘိသိမြောက်တဲ့အခမ်းအနားတွေပြင
ဲတွေနောက်တစ်ခါကျတော့အခုပေါ့လေခလေးရက်တရာပြည့်နောက်ပြီးတော့တနှစ်အတွင်းမှာလှုပ်တဲ့ပေါ့နာမကရဏမင်္ဂလာဘွဲအခမ်းအနားတွေပေါ့ဒီမင်းငန်းမင်းနာနဲ့ပတ်သက်တဲ့အဆောင်အယောင်ပစ္စည်းတွေကိုပေါ့ကျွန်တော်ပြင်ဆင်ပြီးတော့ဒီ Nogi အစီအစဉ်တွေနဲ့ပေါ့နော်ပြောင်းရွက်တဲ့ပွဲတွေပေါ့နော်အဲ့ဒီဟာတွေကိုကျွန်တော်စီစဉ်ဆောင်ရွက်ပေးရပါမယ်ကိုလေးကိုလေးချစ်ပြောတော့ Nogi အစီအစဉ်နဲ့ဆိုတော့ဒါလည်းဘယ်လိုလိုထည့်ပြောတာလဲဒါဘယ်လိုလိုအပ်တယ်ဘာတွေလိုအပ်လဲစီးတော့ပါပေါ့နော်ကျွန်တော်တို့လူကြီးတွေအားနေပြီးတော့ဒီဘေးတင်ဆိုတာကိုလည်းလုံကြည်ကြရတယ်နောက်ပြီးတော့ဒီရိုးရာဆိုတာကိုလည်းသူတို့ကရှိကြရတယ်ပေါ့နော်ယုံကြည်ကြရတယ်ပွဲတစ်ခုကိုကျင်းပတော့မယ်ဆိုလို့ချင်းသာသနာပွဲဖျားပွဲပေါ့အမျိုးတွေတည်တည်နေတယ်နောက်ပြီးတော့ဖုံးပွားရိုးရာဘရောပွဲတွေစတင်နေအဲအဲ့မှာဒီပွဲတွေမှာပါဝင်ရတဲ့ပွဲတွေအပြင်ဒီမင်္ဂလာယူပြီးတော့လုပ်ရတဲ့ပွဲတွေပေါ့အဲ့ဒီဟာတွေရှင်းနီးရှင်းဟန်နဲ့တမစင်ကြလုပ်တဲ့ဆိုလို့ရှိရင်မင်္ဂလာပွဲတွေဆိုလို့ရှိရင်လည်းဒီမင်္ဂလာမောင်နှံတွေဟာစီးပွားဥစ္စာဒနာတိုးတယ်သာသမိယတနာထွန်းကားတယ်ရလာတဲ့ပစ္စည်းပစ္စည်းခိုင်းနေတယ်ဟိုကျွန်တော်အခုတွေဖွားရတဲ့ထက်တုန်းကဆိုရင်သူတို့သားသူတို့သမီးကတောက်လက်တောက်အောင်တွေ့ရတာပေါ့အဲ့လိုတွေ့ရတဲ့အချိန်အနေနဲ့ပြောဒီ log in အစီအစဉ်နဲ့ဆောင်ရွက်တဲ့ခါကျအသက်90 80เนาะအဲ့လိုမျိုးအသက်တွေလည်းရှည်ပြီးတော့ရိုးမြေကြပေါင်းတယ်သားသမီးလေးမှာသားတွေသမီးလေးလိမ္မာအတွက်လည်းမိဘတွေကစိတ်ချမ်းသာကိုချမ်းသာရှိတာပေါ့เนาะကျွန်တော်တက်နိုင်တော့လေးလာပြီးတော့ဆရာကြီးတွေမှာမိញမ်းပြီးတော့လေးလာပြီးတော့မှကျွန်တော်ဒီပွဲတွေစီစဉ်ဆောင်ရွက်ပေးနေရပါကျွန်တော်တိတိလောက်ဆိုရင်ကိုမျိုးဖြစ်ကဒီအဘာရွတ်တယ်လေဝဆဆင်မှုတွေမဆုံဘူးနောက်ပြီးတော့အမတော်တွေကအဲ့အဲ့လိုအကုန်လုံးလာအဲ့ဒါတွေပါပါတာအဲလူပြောမလဲဆိုတော့ကျွန်တော်မျိုးသမီးကဝတ်စုံချုပ်ပါတယ်ဝတ်စုံချုပ်တယ်ကျွန်တော်မျိုးသမီးကတက်တယ်ပေါ့နော်အဲ့တော့ကျွန်တော်ကလည်းဒီဘက်ကမြန်မာမှုနဲ့ဆိုင်တဲ့အဲဝတ်စားစင်ရင်မှုလေးတွေကိုလေ့လာထားတယ်လေ့လာထားတဲ့အခါကျထီးသုံးနန်းသုံးဝတ်စားစင်ရင်ပုံတွေပေါ့နော်အဲ့ဒါလေးတွေကိုလေ့လာထားတဲ့အခါကျတော့ဒီပူဇော်တော့မယ်ဘလို့ခန်းနာမျိုးဘလို့လုတ်တော့မယ်အဲပူဇော်ပွဲတွေလုပ်မှာလားအဲရှင်ပြပွဲတွေလုပ်မှာလားအဲခန်းနာတွေဘလို့လုပ်မှာလဲလုတ်တဲ့ခန်းနာပုံမူတည်ပြီးတော့သူ့ရဲ့အခန်းနာနဲ့လိုက်ညီတဲ့အဝတ်စားတွေကိုကျွန်တော်တို့ကစီစဉ်ဆောင်ရွက်တဲ့နေရာမှာအသင့်ပြနေရပါဒါကြောင့်မလို့လေဒီနေ့ပေါ့နော်ဒီရောက်တော့ဆရာလေးပွဲကိုရောက်လာတဲ့အချိန်မှာလဲဒီဆရာလေးတို့ကလည်းစိတ်တိုင်းကြတယ်အခုနောက်ပိုင်းကျတော့တိကျောက်တော့မင်္ဂလာပြီးတေကမှုလဲလုပ်တယ်ဟုတ်လားနောက်ပြီးတော့တချင်းလဲဆိုဖြစ်တယ်အဲမင်္ဂလာပြီးတေကမှုလုပ်တာကတော့လေကျွန်တော်တို့မင်္ဂလာအခမ်းအနားမှုနဲ့မင်္ဂလာပြီးတေကမှုနဲ့နည်းနည်းကွာတယ်ပေါ့အဲမင်္ဂလာပြီးတေကမှုမှာဂရမဏန်တွေကိုတီချာရွတ်ရတယ်နောက်တစ်ခါကျတော့ तू ကအင်းအောင်ရှင်ဖြစ်ရတယ်သာသမီရှိရတယ်ပေါ့နော်ဒီလိုမျိုးကျန်းစာမှာလို့လာတယ်လာတဲ့ခါကျတော့နောက်တစ်ခါကျတော့ကျွန်တော်တို့ဒီပွဲတော်တော်များများမင်္ဂလာဆောင်တမားတွေကဟိုဘိုးကင်ကြိုလောက်ကြတယ်ပေါ့တစ်နှစ်ကြိုလောက်တယ်၅လ၆လတစ်နှစ်ကြိုလောက်ကြအဲ့လိုအလှူတို့နာမကရဏလို့ဆိုကလေးမွေးပြီးမှလောက်တယ်ပေါ့နော်ကလေးမွေးပြီးလောက်တယ်အလှူဆိုလည်းမြုံတိုင်းစပြုခြင်းတော့ပေါ့တူခြင်းတဲ့ခါကျတော့ဒီကျွန်တော်တို့ပြီးတေကမှုတွေရှားတယ်ကျွန်တော်တို့ကဒီပွဲဖြစ်မြောက်အောင်အတွက်ဆိုတော့ကျွန်တော်ပြီးတေကနဲ့ပတ်သက်တဲ့စာတွေကိုလေ့လာကြက်မှတ်ပြီးတော့ပေါ့နော်ဒါလုပ်ခဲ့ရပေါ့လုပ်ခဲ့ပြီးတော့ဒါပြီးတေကမှုဖြစ်တယ်ပေါ့ကျွန်တော်ကတော့ငငယ်တည်းကနှုပညာဝါသနာပါတယ်အဲ့ခါကျတော့ဒီဗမာသချင်းလေးတွေလည်းကျွန်တော်ကြိုးစားပြီးတော့ဆိုကြည့်ရပေါ့ဆိုကြည့်ရလဲပွဲလေးကြလို့ရှိရင်ကျွန်တော်ပွဲလေးတွေမှာစီစဉ်ပေးတဲ့အခါမှာကျွန်တော် T1 လေးတွေမှာကျွန်တော်ဟိုအဲယုံကြည်စွာနဲ့အပ်တဲ့ပွဲလေးတွေမှာကျွန်တော်ကကျွန်တော်ချစ်တဲ့ပရိသတ်တွေရှိမှကျွန်တော်ဆိုပြရတဲ့အတွက်လည်းကျွန်တော်ဝန်တာပြီးဖြစ်တယ်။တွေ့ခါကြတဲ့အရင်ပင်မနဲ့ဒါပေမဲ့တချင်းဆိုလိုက်လို့ရှိရင်သူကစိတ်ပြောင်းသွားတယ်။ပျော်ရွှင်သွားတယ်။ဂီတကိုအရင်ကသဘောကျတဲ့ခါကျတော့အတန်တော့မကောင်းပါဘူး။ဒါပေမဲ့လည်းရအောင်ကြိုးစားပြီးတော့ဆိုကြည့်တာပေါ့။ဆိုကြည့်တဲ့ခါကျတော့လေးနဲ့ထိပြီးတော့ဆိုလာတယ်။လေးနဲ့ထိပြီးတော့ဝက်စားလေးနဲ့ထိပြီးဆိုရတော့ပေါ့။ခန္ဓာ
ပြီးသွားတယ်သူတို့ဝတ်သားကျင်းတဲ့မှာပီတိကဘယ်လိုလေးရှိအော်သူတို့ကဒီပွဲကြီးကိုစအပ်ပြီးဆိုကြတဲ့ကျွန်တော်တို့ကဒါဆွေးနွေးရတာပေါ့နော်ပွဲတွေကိုအမြဲတမ်းဆွေးနွေးရဆွေးနွေးတဲ့အခါမှာလည်းတကယ်ကိုယ့်ကိုဆွေးမျိုးသားချင်းတွေလုပ်တဲ့ပွဲလိုမျိုးကျွန်တော်ကဆွေးမျိုးပေးတယ်ဒါလေးတွေရှိတယ်သူကကျမကြီးမကောင်းတဲ့လူကိုဘယ်လိုလုပ်ပေးရမလဲအဲပတ်စံရှိတဲ့လူတွေကဘယ်လိုလုပ်ချင်တယ်ဆိုလို့ရှိရင်လည်းအကောင်းဆုံးပြောင်ကျွန်တော်လုပ်ပေးတယ်မရှိတဲ့လူမတတ်နိုင်တဲ့လူကြားလို့ရှိလို့ရှိရင်လည်းဒါလေးနဲ့ဒါလေးနဲ့လုပ်အမေကဆိုလဲဘလူးလေးနဲ့ဘလူးနဲ့လိမ့်ဘသူနဲ့ဘသူနဲ့ဆိုဘလူးအစင်မြေမှာဝစ်စားလေးဆိုလဲဘလူးချုံရင်အစင်မြေတယ်ပေါ့နော်အဲဘဲမမာလို့ရတော့ဘလောက်ကုန်မယ်ဘဲကန်းလေးရတော့ဘလောက်လေးနဲ့လုပ်ရင်တော့ရတယ်ခါလေကြာတချို့ကသားမိဘဆိုတော့လေသားသမီးတွေကိုကောင်းကောင်းမွန်မွန်လှလှပါပါဖြစ်စေခြင်းနဲ့ဖြစ်ခြင်းမြေမှာငွေကြေးမတတ်နိုင်တဲ့လူတွေကြတော့လဲတက်နိုင်အောင်လို့အစင်ပြောင်းလုပ်ပေးရတာပေါ့သူတို့ကကျွန်တော်အပ်လိုက်ပြီဆိုလို့ရှိရင်စိတ်ချမ်းသာပြီးတော့တခါလေဟိုအငြင်းနဲ့မှတ်မိနေအံပြိုးတွေလို့ဖြစ်ကျွန်တော်ကအငြင်းနဲ့သူတို့နှုတ်ဆက်တယ်စကားပြောတဲ့ခါကျတော့သူတို့ကလည်းအငြင်းနဲ့မှတ်မိနေတော့ကိစ္စလေးတစ်ခုခုပေါ်ပြီးသွားနေကျွန်တော်ဖုံးဆက်ပြီးပြောတယ်ကျွန်တော်12နိုင်10နိုင်လေးထပ်ရှိပါတယ်ကျွန်တော်လေလှုပ်ပေးပါတယ်လူတွေအများကြီးရှိတဲ့နေရာမှာသူတို့နဲ့ကျွန်တော်နဲ့တွေ့ရဘဝပဋ္ဌန်းဆက်ပဲအဲသူတို့ကကျွန်တော်နဲ့တကယ်ဘဝမှာအတိတ်ဘဝအမျိုးတော်ခဲ့လို့ဒါကျွန်တော်သူတို့လှုပ်ပေးရတာပေါ့အဲ့တော့ကျွန်တော်သူတို့လှုပ်ပေးရတာကျွန်တော်အယံပျော်ပါတယ်လှုပ်ပေးတဲ့အတွက်လည်းကျေးနပ်ကြပါတယ်ကိုကြီးဘာလေးစင်တဲ့ဆောင်ရွက်ပတ်ဖို့ပေးနိုင်လဲ။ဆက်သွယ်ဖို့လို့လည်းဆက်သွယ်ရမလဲ။သုံးတင်တဲ့ဝေပမာဏအပေါ်မှာမူတည်ပြီးတော့ပွဲသေးသေးလေးလှုပ်ချင်တာလား၊ပွဲကြီးလှုပ်ချင်တာလားပေါ့နော်။လှုပ်ချင်တဲ့အပေါ်မှာမူတည်ပြီးတော့အကုန်လုံးချိတ်ဆက်ပြီးတော့ကူညီပေးနိုင်ပါတယ်။တောင်ဝေးအမှတ်6ညင်ကြီးတဲ့162လမ်းမှာနေပါတယ်နော်။ဖုန်းနံပါတ်ကတော့0992 5962 68ပါ။ကျေးဇူးအများကြီးတင်ပါတယ်။